အင်္ဂုတ္တရနိကေ3ပင်စင်ဂိကဝက်6ဝိမုတ်တာယတနာ3ယဟန်တို့လွမြောက်ကြောင်းတို့သည်ဤ5မျိုးတို့သည်ယဟန်တို့ယင်းလွမြောက်ကြောင်း5မျိုးတို့၌မမေ့လှလျော့ယင်းစွာအာထုတ်လျက်နိဗ္ဗာန်သို့ဆေလွတ်အပ်သောစိတ်ရှိသည်ဖြစ်၍နေသောယဟန်အားကိလေသာတို့မှမလွတ်မြောက်သေးသောစိတ်သည်လည်းလွတ်မြောက်၏မကုန်ခန်းသေးသောအာသဝတရားတို့သည်လည်းကုန်ခန်းခြင်းသို့ရောက်ကုန်၏မရောက်ဘူးသေးသောအတုမရှိသောယောဂ၄ပါးတို့၏ကုန်ရာနိဗ္ဗာန်သို့လည်းရောက်၏အဘယ်၅မျိုးတို့နည်းဟုမူယဟန်တို့ဤသာသနာတော်၌ယဟန်အားဆရာကဖြစ်စေဆရာအရာ၌တည်သောတည်င်းသုံးပေါ်တူးဦးကဖြစ်စေသစ္စာလေးပါးတရားကိုဟောကြား၏ယဟန်တို့ဆရာကဖြစ်စေဆရာအရာ၌တည်သောတည်င်းသုံးပေါ်တူးဦးကဖြစ်စေဟောတိုင်းသောအချင်းအရာအားဖြင့်ထိုယဟန်သည်ထိုတရား၌အနတ်တဘောကိုလဲထိုးထွင်း၍သိ၏ပါဠိကိုလဲထိုးထွင်း၍သိ၏အနတ်ကို၎င်းပါဠိကို၎င်းထိုးထွင်း၍သိသောထိုယဟန်အားဝမ်းမြောက်မှုပါမောက်စဖြစ်၏ဝမ်းမြောက်သောယဟန်အားနှစ်သိမ့်မှုပီတိဖြစ်၏နှစ်သိမ့်သောစိတ်ရှိသောယဟန်ဤကိုသည်ငြိမ်းအေး၏ငြိမ်းအေးသောကိုရှိသောယဟန်သည်ချမ်းသာကိုခံစားရ၏ချမ်းသာသောယဟန်ဤစိတ်သည်တည်တည်၏ယဟန်တို့ဤသည်ကပထမလွတ်မြောက်ကြောင်းသည်ယဟန်တို့ယင်းလွတ်မြောက်ကြောင်း၌မမေ့မလျော့ပြင်းစွာအာထုတ်လျက်နိဗ္ဗာန်သို့ဆေလွတ်အပ်သောစိတ်ရှိသည်ဖြစ်၍နေသောယဟန်အားကိလေသာတို့မှမလွတ်မြောက်သေးသောစိတ်သည်လည်းလွတ်မြောက်၏မကုန်ခန်းသေးသောအာသဝတရားတို့သည်လည်းကုန်ခန်းခြင်းသို့ရောက်ကုန်၏မရောက်ဘူးသေးသောအတုမရှိသောယောဂ၄ပါးတို့၏ကုန်ရာနိဗ္ဗာန်သို့လည်းရောက်၏ယဟန်တို့နောက်တစ်မျိုးကယဟန်အားဆရာကဖြစ်စေဆရာအရာ၌တည်သောတည်င်းသုံးပေါ်တူးဦးကဖြစ်စေတရားကိုမဟောကြစင်စစ်တော်ကကြားနာဘူးသည့်အတိုင်းသင်ယူဘူးသည့်အတိုင်းသစ္စာလေးပါးတရားကိုအကျယ်အားဖြင့်သူတော်ဘာတို့အားဟောကြ၏ယဟန်တို့ကြားနာဘူးသည့်အတိုင်းသင်ယူဘူးသည့်အတိုင်းတရားကိုအကျယ်အားဖြင့်သူတော်ဘာတို့အားဟောကြတိုင်းသောအချင်းအရာအားဖြင့်ယဟန်သည်ထိုသစ္စာတရား၌အနတ်ကိုလည်းထိုးထွင်း၍သိ၏ပါဠိကိုလည်းထိုးထွင်း၍သိ၏အနတ်ကို၎င်းပါဠိကို၎င်းထိုးထွင်း၍သိသောထိုယဟန်အားဝမ်းမြောက်မှုပါမောက်စဖြစ်၏ဝမ်းမြောက်သောယဟန်အားနှစ်သိမ့်မှုပီတိဖြစ်၏နှစ်သိမ့်သောစိတ်ရှိသောယဟန်ဤကိုသည်ငြိမ်းအေး၏ငြိမ်းအေးသောကိုရှိသောယဟန်သည်ချမ်းသာကိုခံစားရ၏ချမ်းသာသောယဟန်ဤစိတ်သည်တည်တည်၏ယဟန်တို့ဤသည်ကဒုတိယလွတ်မြောက်ကြောင်းသည်ယဟန်တို့ယင်းလွတ်မြောက်ကြောင်း၌မမေ့မလျော့ပြင်းစွာအာထုတ်လျက်နိဗ္ဗာန်သို့ဆေလွတ်အပ်သောစိတ်ရှိသည်ဖြစ်၍နေသောယဟန်အားကိလေသာတို့မှမလွတ်မြောက်သေးသောစိတ်သည်လည်းလွတ်မြောက်၏မကုန်ခန်းသေးသောအာသဝတရားတို့သည်လည်းကုန်ခန်းခြင်းသို့ရောက်ကုန်၏မရောက်ဘူးသေးသောအတုမရှိသောယောဂ၄ပါးတို့၏ကုန်ရာနိဗ္ဗာန်သို့လည်းရောက်၏ယဟန်တို့နောက်တစ်မျိုးကယဟန်အားဆရာကဖြစ်စေဆရာအရာ၌တည်သောတည်င်းသုံးပေါ်တူးဦးကဖြစ်စေတရားကိုမဟောကြကြာနာဘူးသည့်အတိုင်းသင်ယူဘူးသည့်အတိုင်းတရားကိုအကျယ်အားဖြင့်သူတော်ဘာတို့အားလည်းမဟောကြစင်စစ်တော်ကကြာနာဘူးသည့်အတိုင်းသင်ယူဘူးသည့်အတိုင်းတရားကိုအကျယ်အားဖြင့်ရွတ်အံတရစေခြင်းကိုပြု၏ယဟန်တို့ကြာနာဘူးသည့်အတိုင်းသင်ယူဘူးသည့်အတိုင်း
တရားကိုအကျဲအားဖြင့်ရွတ်အန်တရဆဲခြင်းကိုပြူတိုင်းသောအချင်းအရာအားဖြင့်ထိုယဟန်သည်ထိုသစ္စာတရား၌အနတ်ကိုလည်းထိုးထွင်း၍သိ၏ပါဠိကိုလည်းထိုးထွင်း၍သိ၏အနတ်ကို၎င်းပါဠိကို၎င်းထိုးထွင်း၍သိသောယဟန်အားဝမ်းမြောက်မှုပါမောက်စဖြစ်၏ဝမ်းမြောက်သောယဟန်အားနှစ်သိမ့်မှုပီတိဖြစ်၏နှစ်သိမ့်သောစိတ်ရှိသောယဟန်ဤကိုသည်ငြိမ်းအေး၏ငြိမ်းအေးသောကိုရှိသောယဟန်သည်ချမ်းသာကိုခံစားရ၏ချမ်းသာသောယဟန်ဤစိတ်သည်တည်ကြည်၏ယဟန်တို့ဤသည်ကတတရလွတ်မြောက်ကြောင်းသည်ယဟန်တို့ရင်လွတ်မြောက်ကြောင်း၌မမေ့မလျော့ပြင်းစွာအားထုတ်လျက်နိဗ္ဗာန်သို့ဆေလွတ်အပ်သောစိတ်ရှိသည်ဖြစ်၍နေသောယဟန်အားကိလေသာတို့မှမလွတ်မြောက်သေးသောစိတ်သည်လည်းလွတ်မြောက်၏မကုန်ခန်းသေးသောအာတဝေါတရားတို့သည်လည်းကုန်ခန်းခြင်းသို့ရောက်ကုန်၏မရောက်ဘူးသေးသောအတုမရှိသောယောဂ၄ပါးတို့၏ကုန်ညာနိဗ္ဗာန်သို့လည်းရောက်၏ယဟန်တို့နောက်တစ်မျိုးကယဟန်အားဆရာကဖြစ်စေဆရာအရာ၌တည်သောတည်င်းသုံးပေါ်တူဦးဦးကဖြစ်စေတရားကိုမဟောကြကြားနာဘူးသည့်အတိုင်းသင်ယူဘူးသည့်အတိုင်းတရားကိုအကျဲအားဖြင့်သူတော်ဘာတို့အားလည်းမဟောကြကြားနာဘူးသည့်အတိုင်းသင်ယူဘူးသည့်အတိုင်းတရားကိုအကျဲအားဖြင့်ရွတ်အန်တရဆဲခြင်းကိုလည်းမပြုစင်စစ်တော်ကကြာနာဘူးသည့်အတိုင်းသင်ယူဘူးသည့်အတိုင်းတရားကိုစိတ်ဖြင့်အဖန်ဖန်စဉ်းစား၏အဖန်ဖန်သုံးသပ်၏စိတ်ဖြင့်အဖန်ဖန်ရှုစင်ခြင်း၏ယဟန်တို့ကြာနာဘူးသည့်အတိုင်းသင်ယူဘူးသည့်အတိုင်းတရားကိုအဖန်ဖန်စဉ်းစားသုံးသပ်စင်ခြင်းတိုင်းသောအချင်းအရာအပြင်ထိုယဟန်သည်ထိုသစ္စာတရား၌အနတ်ကိုလည်းထိုးထွင်း၍သိ၏ပါဠိကိုလည်းထိုးထွင်း၍သိ၏အနတ်ကို၎င်းပါဠိကို၎င်းထိုးထွင်း၍သိသောယဟန်အားဝမ်းမြောက်မှုပါမောက်စဖြစ်၏ဝမ်းမြောက်သောယဟန်အားနှစ်သိမ့်မှုပီတိဖြစ်၏နှစ်သိမ့်သောစိတ်ရှိသောယဟန်ဤကိုသည်ငြိမ်းအေး၏ငြိမ်းအေးသောကိုရှိသောယဟန်သည်ချမ်းသာကိုခံစားရ၏ချမ်းသာသောယဟန်ဤစိတ်သည်တည်ကြည်၏ယဟန်တို့ဤသည်ကစဒုဒ္ဓလွတ်မြောက်ကြောင်းသည်ယဟန်တို့ယင်းလွတ်မြောက်ကြောင်း၌မမေ့မလျော့ပြင်းစွာအားထုတ်လျက်နိဗ္ဗာန်သို့ဆေလွတ်အပ်သောစိတ်ရှိသည်ဖြစ်၍နေသောယဟန်အားကိလေသာတို့မှမလွတ်မြောက်သေးသောစိတ်သည်လည်းလွတ်မြောက်၏မကုန်ခန်းသေးသောအာလောတရားတို့သည်လည်းကုန်ခန်းခြင်းသို့ရောက်ကုန်၏မရောက်ဘူးသေးသောအတုမရှိသောယောဂ၄ပါးတို့ဤကုံညာနိဗ္ဗာန်သို့လည်းရောက်၏ယဟန်တို့နောက်တစ်မျိုးကယဟန်အားဆရာကဖြစ်စေဆရာအရာ၌တည်သောတည်င်းသုံးပေါ်တူဦးဦးကဖြစ်စေတရားကိုမဟောကြကြာနာဘူးသည့်အတိုင်းသင်ယူဘူးသည့်အတိုင်းတရားကိုအကျဲအားဖြင့်သူတော်ဘာတို့အားလည်းမဟောကြကြာနာဘူးသည့်အတိုင်းသင်ယူဘူးသည့်အတိုင်းတရားကိုအကျဲအားဖြင့်ရွတ်အန်တရဆဲခြင်းကိုမပြုကြာနာဘူးသည့်အတိုင်းသင်ယူဘူးသည့်အတိုင်းတရားကိုစိတ်ဖြင့်အဖန်ဖန်လည်းမစင်စားအဖန်ဖန်လည်းမသုံးသပ်စိတ်ဖြင့်အဖန်ဖန်လည်းမစင်ခြင်းစင်စစ်တော်ကထိုယဟန်သည်သမာဓိအာယုံကမ္မထံတမျိုးမျိုးကိုကောင်းစွာသင်ယူထား၏ကောင်းစွာနှလုံးသွင်းထား၏ကောင်းစွာမှတ်သားထား၏ပညာဖြင့်ကောင်းစွာထိုးထွင်း၍သိထား၏ယဟန်တို့သမာဓိအာယုံကမ္မထံတမျိုးမျိုးကိုကောင်းစွာသင်ယူနှလုံးသွင်းမှတ်သားပညာဖြင့်ထိုးထွင်း၍သိထားတိုင်းသောအချင်းအရာအားဖြင့်ယဟန်သည်အနတ်ကိုလည်းထိုးထွင်း၍သိ၏ပါဠိကိုလည်းထိုးထွင်း၍သိ၏အနတ်ကို၎င်းပါဠိကို၎င်းထိုးထွင်း၍သိသောယဟန်အားဝမ်းမြောက်မှုပါမောက်စဖြစ်၏ဝမ်းမြောက်သောယဟန်အားနှစ်သိမ့်မှုပီတိဖြစ်၏နှစ်သိမ့်သောစိတ်ရှိသောယဟန်ဤကိုသည်ငြိမ်းအေး၏ငြိမ်းအေးသောကိုရှိသောယဟန်သည်ချမ်းသာကိုခံစားရ၏ချမ်းသာသောယဟန်ဤစိတ်သည်တည်ကြည်၏ယဟန်တို့ဤသည်ကပင်စမလွတ်မြောက်ကြောင်းသည်ယဟန်တို့ယင်းလွတ်မြောက်ကြောင်း၌မမေ့မလျော့ပြင်းစွာအားထုတ်လျက်
နိဗ္ဗာန်သို့ဆေလွတ်အပ်သောစိတ်ရှိသည်ဖြစ်၍နေသောယဟန်အားကိလေသာတို့မှမလွတ်မြောက်သေးသောစိတ်သည်လည်းလွတ်မြောက်၏မကုန်ခန်းသေးသောအာသဝတရားတို့သည်လည်းကုန်ခန်းခြင်းသို့ရောက်ကုန်၏မရောက်ဘူးသေးသောအတုမရှိသောယောဂလေးပါးတို့၏ကုန်ရာနိဗ္ဗာန်သို့လည်းရောက်၏ယဟန်တို့ဤသည်တို့ကလွတ်မြောက်ကြောင်းငါးမျိုးတို့သည်ယဟန်တို့ယင်းလွတ်မြောက်ကြောင်းငါးမျိုးတို့၌မမေ့မလျော့ပြင်းစွာအားထုတ်လျက်နိဗ္ဗာန်သို့ဆေလွတ်အပ်သောစိတ်ရှိသည်ဖြစ်၍နေသောယဟန်အားကိလေသာတို့မှမလွတ်မြောက်သေးသောစိတ်သည်လည်းလွတ်မြောက်၏မကုန်ခန်းသေးသောအာသဝတရားတို့သည်လည်းကုန်ခန်းခြင်းသို့ရောက်ကုန်၏မရောက်ဘူးသေးသောအတုမရှိသောယောဂလေးပါးတို့ဤကုန်ရာနိဗ္ဗာန်သို့လည်းရောက်၏ဟုမိန့်တော်မူ၏သာဓုသာဓုသာဓု